ဒီနေ့စီဝေးကတော့ဟိုဒီမှာ CB KMA Foundation ကနေ300လူတာလူတန်းနဲ့ပွဲပါအဲ့တော့ကျွန်တော်တို့အဲ350လူတာဒီမနေ့ပြန်ဆလှူမဲ့19 20 21 22လူတန်းနဲ့ပွဲမှာလူတယောက်1000လုံးနဲ့ကျွန်တော်350လက်ထည့်ပြီးလှူတန်းလိုက်ပါပါပြီးတော့ဂျူနာဆန်းကြတော့တတိယကြိမ်ရုပ်ရှင်စီရောလှူဒါန်းမှရှိပါအဲ့ဒီမှာ350ထည့်ပြီးလှူဒါန်းလိုက်ပါကျွန်တော်တို့ကဟိုပြည်ညာဥက္ကဋ္ဌဌာနကထုတ်ပြန်ထားတဲ့အမိန့်ကတော့31ရက်နေ့အထိရုပ်ရှင်တွေမရိုက်ဖို့ရုပ်ရှင်တွေမဖုံးဖို့ပေါ့အဲ့တော့တဘောတော့ဂျူလာဆိုရင်ဂျူလာတဲ့ကိုသူကမတားမြစ်ထားတဲ့အတွက်ကြောင့်တကယ်လို့ဂျူလာရဲ့မှာညာရုပ်ရှင်ရိုက်ဖို့ဝင်နေတင်လာရင်ဘယ်လိုစီကံချက်တွေနဲ့ခွင့်ပြုမလဲဆိုတော့ကျွန်တော်ဒီနေ့ညီနေစီဝေးတာပါကျွန်တော်တို့ပြည်သားညီနဲ့အစီအွေးမှာဆုံးဖြတ်ထားတာကတော့ဒီတန်လန်းဖြစ်ပြီးတော့ရက်သွားတဲ့ကားအစီအစဉ်တိုင်းစီနီယာဟိုကြားထားတဲ့ဟိုစက်ကားအစီအစဉ်တိုင်းမျိုးပြသသွားဖို့ကျွန်တော်ညှိနှိုင်းထားပါတယ်အဲထပ်ပြီးတော့ကျွန်တော်တို့မြင့်ညာရတယ်ဘုရှင်သမားတွေကတော့ကျွန်တော်ထင်တယ်2020တည်းမှာတော့ကျူးစံပါတာရိုက်ပါပြီတဲ့ယုံကြည်မှုလည်းအခက်အခဲရှိပါတယ်ရုပ်ရှင်ရုံတွေမှာလူလာကြည့်ဖို့ဆိုတာလဲစာဝတ်နေရတော့အနိုင်နိုင်ဖြစ်နေအခက်အခဲရှိပါလေကျွန်တော်ထင်ပါတယ်ရုပ်ရှင်သမားတွေရဲ့ထွက်ပေါက်ကဇလန်းတွဲတွေရိုက်မယ်ဆိုတော့ဖြစ်နေတယ်အဲ့တော့ဒါလိုက်တာတွေကျွန်တော်စက်မှုလုပ်သားတွေအနေနဲ့ကျွန်တော်တို့ဇလန်းတွဲတွေရိုက်နိုင်အောင် channel line တွေလည်းအကူအညီပေးဖို့ပေါ့ဒါမှ support ဆိုင်ရာနေစက်မှုလုပ်သားတွေအကုန်လုံးဟိုအသက်ရှူပေါက်6မှာပေါ့ကျွန်တော်ထင်တယ်ဇလန်းတွဲပို့ပြီးတော့အလုပ်ဖြစ်နိုင်ကြရရှိပါလေအဲ့ကတော့ကျွန်တော်ထင်တယ်လူကနည်းတယ်ဗျာကျွန်တော်တဲမှာဥမာကိုခတ်လို့ခတ်သုံးလုံးဆိုရင်သူတို့ရိုက်နေတာဒေါက်တာဆိုကိုစောမြင်ဦးတို့ပေါ့ဒီလိုဇလန်းတွဲတွေတော်တော်ရဲလေးရိုက်ထားရှိတဲ့အဖွဲ့တွေကလည်းနည်းတော့နည်းပါလေအခုတော့ကျွန်တော်ထင်တယ်ဒရိုက်တာတွေကျွန်တော်တို့ဇလန်းဆန်ညွန်သမားတွေမင်းသားမင်းမီးအနေနဲ့ကျွန်တော်တို့ဒီဇလန်းတွဲပေါ့ channel line တွေနဲ့ join ဖို့ကျိုးစားရင်တော့ကောင်းတယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်